โอเคမင်္ဂလာပါအဲကျွန်တော်နာမည်ကတော့ Emmanuel လို့ခေါ်ပါတယ်အဲကျွန်တော်ကအခုရန်ကုန်ခိုင်ကျုပ်သာသနာရဲ့သာသနာပြုကလေးသူငယ်များအသင်းမှာဦးဆောင်နေပါတယ်အဲအပိုင်းနဲ့ကတော့ကျွန်တော်တို့ကကျွန်တော်ကလေးသူငယ်အဖွဲ့မှာပါဝင်ခဲ့2006 2009လောက်ခဲ့ရပါပြီလို့နဲ့ပေါ့နော်အများအတန်းအတူတူအဲ့အဖွဲ့တွေမှာပါဝင်ခဲ့တယ်အပိုင်းကအဲ့ဒီအချိန်မှာစပြီးတော့အဲတယောပြိုင်ပွဲပေါ့နော်တရောပြိုင်ပွဲလုပ်တယ်သာသနာရန်ကုန်သာသနာအတွင်းမှာရှိတဲ့ကလေးသူငယ်တွေအားလုံးတရောပြိုင်ပွဲပြုလုပ်ပေးတယ်ပြီးတဲ့အခါမှာနှစ်စဉ်နှစ်တိုင်းကျွန်တော်တို့ March April လောက်မှာကလေးသူငယ်များပေါ့နော်စခန်းသွင်းလေးကျင့်ခြင်းဆိုပြီးတော့ camp သွင်းတာနှစ်စဉ်နှစ်တိုင်းကျွန်တော်တို့ပြုလုပ်ပေးခဲ့တယ်ကြားထဲမှာတော့ကျွန်တော်တို့ January လမှာဆိုရင်ခရမူချင်းဒီကလေးသူငယ်အဖွဲ့တွေကခရမူချင်းရရှိနိုင်ရန်အတွက်ရန်ကုန်ပေါ့နော်ရန်ကုန်ခုနှစ်မိုင်မှာရှိတဲ့ major မှာခရမူချင်းပွဲပြုလုပ်ပေးတယ်ခရမူချင်းပွဲပြုလုပ်ခဲ့တဲ့အခါမှာသာသနာအတွင်းမှာရှိတဲ့ဂိုင်းဒီပီယာတိလရှင်ကြီးပြကန်းနေနဲ့ကျွန်တော်တို့ကလေးသူငယ်တွေခရမူချင်းရရှိဖို့အတွက်ကျွန်တော်တို့နှစ်စဉ်နှစ်တိုင်းကျင်းပပြုလုပ်ပေးပါတယ်ပြီးတဲ့အခါမှာလည်းတခြားပွဲတွေအနေနဲ့မိဘများပွဲတွေလည်းပြုလုပ်ပေးတယ်ခရစ်စမတ်အချိန်ကျရင်တော့28ရက်နေ့ပေါ့နော် Holy Innocent Day အပြည့်မဲ့ကလေးသူငယ်များပွဲနေမှာတောင်တကုံဖះเจ้าမှာရန်ကုန်သာသနာအတွင်းမှာရှိတဲ့ကလေးသူငယ်အားလုံးကိုစုပေါင်းပြီးတော့ဆရာတော်ရဂုံပြုပွဲနဲ့ကလေးသူငယ်ပွဲကိုနှစ်စဉ်နှစ်တိုင်းမပြတ်ဘဲနဲ့ကျွန်တော်တို့ကျင်းပပြုလုပ်ပေးခဲ့တယ်။အပိုင်းကတော့ကျွန်တော်တို့ဒီကလေးသူငယ်အဖွဲ့မှာနိုင်ရကဥဆောင်ဖုန်းကြီးအနေနဲ့10နှစ်ဘောနော်တာဝန်ယူပေးခဲ့ပါတယ်10နှစ်ပြီးတဲ့အခါမှာနောက်ဖုန်းတော်ကြီးတပါပြောင်းတဲ့အခါမှာလည်းအပိုင်းကဘေးကနေအမြဲတမ်းကျွန်တော်တို့ကိုအမြဲတမ်းအားပေးပြီးတော့ကူညီပေးခဲ့ပါတယ်အပိုင်းစိန်ထရေးစာနေပြီးတော့ပြောင်းသွားပြီပေါ့နော်ဒီကရက်စုပြောင်းလာပြီးမှသာကျွန်တော်တို့ဂျာထဲမှာဟိုပါပေါ့နော်အပိုင်းပံပိုးခြင်းအသိမရှိတော့တာပေါ့နော်ဒါပေမဲ့ကျွန်တော်တို့အမြဲတမ်းသူကဖုန်းအားဖြင့်တော့လကောင်းတွေ့တဲ့အခါမှာဖြစ်ဖြစ်လကောင်းကျွန်တော်တို့အမြဲတမ်းအားပေးခဲ့ပါတယ်အခုလည်းကျွန်တော်တို့ဒီပွဲကိုသာသနာပြုကလေးသူငယ်များအသင်းအဖွဲ့ပေါ့နော်အဖွဲ့ကိုတက်ရောက်ပေးဖို့ကျွန်တော်တို့ဖိတ်ကြားတဲ့အတွက်ကျွန်တော်တို့ဒီပွဲကိုလာရောက်တက်ရောက်ခြင်းဖြစ်ပါတယ်ဟုတ်ကျွန်တော်တို့ကတော့အပိုင်းကတော့ကျွန်တော်တို့အတွက်ကိုနှစ်ပေါင်းမြောက်များစွာပေါ့နော်အများကြီးပြီးတော့ဘယ်တော့မှဒီကလေးတွေဆိုရင်အမြဲတမ်းအပိုင်းကြီးကတွေးလိုက်ရင်ဆဲဆိုပြီးတော့ကျွန်တော်တို့အမြဲတမ်းဟိုပျော်ရွှင်အောင်ထားပေးခဲ့တယ်ပေါ့နော်ကလေးသူငယ်တွေကိုလည်းသူနာမှာအမြဲတမ်းပျော်ရွှင်အောင်ထားပေးခဲ့တယ်အဲ့တော့အခုပေါ့နော်အပိုင်းကြီးနဲ့ကျွန်တော်တို့ဝေးသွားပင်မယ်အပိုင်းကြီးကျွန်တော်တို့အတွက်လည်းဆူတောင်းပေးရင်ကျွန်တော်တို့ကလည်းဒီကလေးသူငယ်အဖွဲ့ကလည်းအပိုင်းကြီးအတွက်အမြဲတတိယဆူတောင်းပေးပါမယ်လို့ကျွန်တော်တို့ကတိပေးပါတယ်